1 channel ကိုကြည့်ရှုနေကြတော့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာ1 channel ရနေပြီးတော့ပတ်စဉ်အယူတော်မင်္ဂလာဟောသံအနေနဲ့လာစဉ်ချက်တရားတွေကိုထုတ်လင်းပေးလဲရှိပါတယ်ကျွန်တော်တို့ဗမာသင်္ခါရဲ့တပည့်ရင်အောင်ခင်မြင့်ဖြစ်ပါတယ်ဒီတစ်ပတ် February 14ရနေပြီးတော့20ရက်နေ့အထိတနင်္ဂနွေနေ့မွေးဖွားသူများတနင်္ဂနွေသားသမီးများအတွက်တပတ်တာအယူတော်မင်္ဂလာဟောသံကိုဟောကြားပေးတော့မှာဖြစ်ပါတယ်ဒီတစ်ပတ်အတွင်းမှာတော့တနင်္ဂနွေနေ့မွေးဖွားသူတွေဟာဟိုလိုလိုဒီလိုလိုနဲ့ကျွန်တော်ဟိုဟာလိုအောင်လို့ဒီဟာလိုအောင်လို့ဟိုလိုလိုဒီလိုလိုနဲ့ကျွန်တော်တို့အချိန်ကုန်သွားတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတွင်မှာတနင်္ဂနွေနေ့မွေးဖွားသူတွေဟာတခုခုကိုကျွန်တော်တို့ဆုံးဖြတ်ချက်ချမယ်တခုခုကိုလုံးမယ်ဆိုရင်ကျွန်တော်တို့ဆုံးဖြတ်ချက်ချပြီးလုံးဖြစ်အောင်တော့ကျွန်တော်တို့လုံးလိုက်ဖို့လိုတဲ့ရက်တွေဖြစ်ပါပဲအဲ့တော့ဒီလိုရက်မျိုးမှာတော့ဘာလို့လို့ကျွန်တော်တို့အောင်မြင်မှုဟာတည်ချာနေတဲ့ရက်တွေဖြစ်ပါပဲအဲ့တော့ဒီလိုရက်မျိုးတွေတွင်မှာတော့တနင်္ဂနွေနေ့မွေးဖွားသူတွေဟာကံကောင်းနေတဲ့ရက်တွေပါပဲအဲ့တော့ကျွန်တော်တို့ကံကောင်းနေတဲ့ရက်တွေမှာဘာမှမလုပ်ဖဲနေရင်တော့ကျွန်တော်တို့ဘာမှဖြစ်လာမှာမဟုတ်ဘူးပေါ့အဲ့တော့ဆိုလိုတာကဒီရက်တွေတွင်မှာကံတရားကိုယ့်ကိုမျက်နှာသာပြနေတဲ့အချိန်မှာကိုယ်ကအလုပ်လုပ်ဖို့ပဲလိုတယ်အဲ့တော့ဆုံးဖြတ်ချက်ကျွန်တော်တို့ပိုင်ပိုင်နိုင်နိုင်ချဖို့ပဲလိုတယ်အဲ့တော့ပြောချင်တာကတော့ဒီရက်တွေအတွင်းမှာတနင်္ဂနွေနေ့မွေးဖွားသူတွေကကံအကူမဲ့လူကအလုပ်လုပ်ဆိုတဲ့ရက်တွေပဲအဲ့တော့ဒီလိုရက်မျိုးတွေမှာအရေးကြီးတဲ့ကိစ္စတွေပဲဖြစ်ဖြစ်လုပ်ငန်းစီးပွားတွေပဲဖြစ်ဖြစ်ကျွန်တော်တူတင်ကိုတင်ကိစ္စတွေပဲဖြစ်ဖြစ်ငွေကြေးကိစ္စတွေပဲဖြစ်ဖြစ်ယင်းနှိမ့်နှံမှုကိစ္စတွေပဲဖြစ်ဖြစ်အရေးကြီးတဲ့ကိစ္စတွေကျွန်တော်တို့စတင်ပြုမှုပြောဆိုလုပ်ကြိုင်မယ်ဆိုရင်လည်းကျွန်တော်တို့အောင်မြင်မဲ့ရက်တွေဖြစ်တယ်အလုပ်တင်တဲ့ရက်တွေဖြစ်တယ်လုပ်မယ်ဆိုရင်လည်းကျွန်တော်တို့အောင်မြင်မဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေအတွင်းမှာတော့တနင်္ဂနွေနေ့မွေးဖွားသူတွေဟာကျွန်တော်ဘာတွေနဲ့ပတ်သက်ရင်အကျိုးရှိလဲဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့ကောင်းလဲဆိုတော့အနုပညာနဲ့ပတ်သက်တဲ့ကိစ္စတွေအလားကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေအဖိုးနဲ့ယတနာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေရွှေတို့ရေတို့လယ်တို့လမ်းတို့နဲ့ပတ်သက်တဲ့ကိစ္စတွေဝတ်တို့ဝါတို့နဲ့ပတ်သက်တဲ့ကိစ္စတွေလက်ဖေးဆိုင်နဲ့ပတ်သက်တာမျိုးလက်ဖက်ဆိုလက်ဖက်ချောင်းနဲ့ပတ်သက်တဲ့ကိစ္စတွေတုတ်တန်တေတန်နဲ့ပတ်သက်တဲ့ကိစ္စတွေခီးသွားပြီးကျွန်တော်လုံးဝမဲ့ကိစ္စမျိုးတွေအတန်တို့ဂီတာတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေအသီးအနှံနဲ့ပတ်သက်တဲ့ကိစ္စတွေအခုကျွန်တော်ပြောတဲ့ကိစ္စတွေနဲ့ပတ်သက်ရင်တော့ဒီလိုရမျိုးတွေမှာတနင်္ဂနွေနေ့မွေးဖွားသူဟာထူးထူးခြားခြားအောင်မြင်အစဉ်ပြေတဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့အဲ့ဒီကိစ္စတွေကတော့ကျွန်တော်တို့အောင်မြင်အစဉ်ပြေပြီးဘယ်ကိစ္စတွေနဲ့ဆိုရင်တော့ကျွန်တော်တို့တရိထားပြီးလုပ်ကင်နေလဲဆိုတော့ဥပဒေတို့အုပ်ချုပ်ရေးတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေဥဆောင်ဥပဒေပြုပြီးကျွန်တော်လုံးဝမဲ့ကိစ္စမျိုးတွေအိမ်ဆောင်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအုပ်တို့အေးတို့အေးတို့ကျွန်တော်တို့အချိုရည်နဲ့ပတ်သက်တဲ့ကိစ္စမျိုးတွေအကျိုးဆောင်ပြီးလုပ်ရမယ့်ကိစ္စမျိုးတွေအမေတို့အမွေတို့နဲ့ပတ်သက်တဲ့ကိစ္စတွေပညာရေးဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေမဟုတ်လို့ကျွန်တော်တို့ဖုန်းလုပ်ငန်းနဲ့ပတ်သက်တဲ့ကိစ္စတွေပရိဘောဂလုပ်ငန်းနဲ့ပတ်သက်တဲ့ကိစ္စတွေပွဲရုံပွဲစားပုံစံလုပ်ရမယ့်ကိစ္စမျိုးတွေဘဲတို့ပြောင်းလို့နဲ့ပတ်သက်တဲ့ကိစ္စတွေပညာရေးဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်တော့ဒီလိုရမျိုးတွေမှာတနင်္ဂနွေနေ့မွေးဖွားသူတွေဟာတတိထားပြီးလုပ်ကင်နေတဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့ဒီရက်တွေအတွင်းမှာတော့တနင်္ဂနွေနေ့မွေးဖွားသူတွေဟာရောင်းချင်တဲ့ပစ္စည်းတွေရှိလို့ရောင်းမထွက်တဲ့ပစ္စည်းတွေရှိလို့တခုခုကျွန်တော်တို့ရောင်းထွက်ချင်လို့ဆိုရင်ဘာလို့ရလဲဆိုတော့ကျွန်တော်အိုးချမ်းပဲတခုနဲ့ကိုရောင်းချင်တဲ့ပစ္စည်းတွေကျွန်တော်တို့အထိရိုက်ခေါက်ပေါက်ပြီးမှဆိုရင်ဝယ်မဲ့သူအမြန်လာပြီးတော့အမြန်ရောင်းထွက်စေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေအတွင်းမှာတော့တနင်္ဂနွေနေ့မွေးဖွားသူတွေအနေနဲ့ခန်းနံပါတ်တွေရေးချင်မယ်လို့ခန်းနံပါတ်တွေသုံးမယ်လို့ဆိုရင်အကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေက3346ဆိုတဲ့ခန်းနံပါတ်တွေဟာအကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာကျွန်တော်တို့အိမ်တော်ရင်းအခြေအနေနဲ့ပတ်သက်တဲ့ကိစ္စတွေကတော့ကျွန်တော်တို့တတရရာဖြစ်မဲ့ကိစ္စတွေဝမ်းသာပျော်ရှင်ရမယ့်ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတွင်မှာတော့ကျမ်းမာရေးနဲ့ပတ်သက်ရင်ကျွန်တော်ဘာတတိထားရလဲဆိုတော့ဘိုင်းနဲ့ပတ်သက်တာပေါင်နဲ့ပတ်သက်တာလေးတွေကတော့တတိထားရတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတွင်မှာတနင်္ဂနွေနေ့မွေးဖွားသူတွေကတခုလူကျင်တန်းကျင်လို့ပဲဖြစ်ဖြစ်ရေးကြီးကိစ္စတွေထူးထူးခြားခြားအောင်မြင်ခြင်းလို့ပဲဖြစ်ဖြစ်အဲ့ဒါဆိုရင်ကျွန်တော်ဘာလုပ်ရလဲဆိုတော့အိမ်ဖေးရမှာပဲတပြည့်ပြည့်နေကျွန်တော်ဝေဝေဆာဆာကတ်လူပြီးဆူတောင်းလိုက်ပါခင်ဗျာတနင်္ဂနွေနေ့မွေးဖွားသူများအားလုံးကျမ်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ